မင်္ဂလာပါရှင်စာကြိုး channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမကတော့စာကြိုးပါစေဝါပညာရှင်တစ်ယောက်ဖြစ်ပါတယ်ရှင်ဒီနေ့မှာတော့ပေါ့နော်ကျမအနေနဲ့နည်းနည်းလေးspecialize ဖြစ်တယ်ပေါ့နော်ဒီအကြောင်းအရာလေးတစ်ခုပေါ့နော်ဆေးနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေဆေးလေးတွေအကြောင်းကိုပြပြပေးခြင်းပါတယ်ရှင်အဲ့ဒါကကျတော့ဘာလဲဆိုလို့ရှင် ARD ပေါ့နော်ဒီ HIVအတွက်ကိုတုံးတဲ့ဆေးတွေအကြောင်းပေါ့နော်အဲအကြောင်းလေးကိုကျွန်မနည်းနည်းလေးပြောပြပေးစင်ပါတယ်ရှင်ဒီဆေးတွေပေးတဲ့နေရာမှာကျမတို့ကလူနာတွေကိုဘာတွေမှားလိုက်ရမလဲဒီဆေးတွေဒီဘယ်လို side effect တွေဖြစ်စေနိုင်လဲပြီးတော့ပေါ့နော်ဒီဆေးတွေရပေါ့နော်ဘာတွေနဲ့တွဲအစာ drug and food interaction ပေါ့လေဘယ်ဆေးတွေနဲ့ဆိုရင်တင့်တော်လဲမတင့်တော်ဘူးလဲအဲ့ဒါတွေကိုလူနာတွေကိုကျမတို့ကဒါပေးနေတဲ့ဒီဆရာဆရာမတွေအတွက်ပေါ့နော်လူနာတွေကိုဘယ်လိုcounseling လုပ်ရမလဲဘယ်လိုမှားလိုက်ရမလဲသူတို့စီကဘာ complaint တွေကိုသတိထားရမလဲဆိုတာကျမအနေနဲ့အချင်းချုပ်လေးပြပြပေးစင်ပါတယ်ရှင်ဒီ ARD ဆေးတွေကကြတော့လေကျမတို့ကဆေးရုံတိုင်းတော့မပေးရဘူးပေါ့လေတချို့ဆေးရုံတွေလည်းပေးရတယ်တချို့ဆေးရုံတွေက pharmacy တွေမပေးရဘူးပေါ့နော်တချို့ဆေးရုံတွေလည်းပေးရတယ်တချို့ကလည်းမပေးရဘူးကျမတို့ဒီဆေးရုံမှာတော့ကျမတို့ second line ကိုကျမတို့ခံရတယ်ပေါ့နော် second line ဆေးတွေကိုဒါပေးရတယ်ပြီးတော့ဟိုတနေ့ကတော့ကျမ post လေးတစ်ခုပေါ့နော်ဖတ်လိုက်ရတယ်ကောင်လေးမှာပေါ့နော် HIV ရှိတော့ကောင်မလေးကစစ်ကြည့်လိုက်တဲ့အချိန်မှာပေါ့လေကောင်လေးမှာ HIV ရှိတော့ကောင်မလေးကမယူနိုင်တော့ဘူးလို့ပြောတဲ့အချိန်မှာကောင်လေးကနေပြီးတော့ကောင်မလေးကိုသူ့ရဲ့သွေးတွေထိုးပေးလိုက်တော့ကောင်မလေးက suicide လုပ်သွားတယ်ပေါ့အဲ့လိုသတင်းတွေဆိုတော့တကယ်တော့လေပေါ့နော်တော်တော်များများသိပြီးသားထင်တာပေါ့နော်ဒီယောဂါကြီးကတိုက်ဖြတ်လို့မရအဲ့လိုမျိုးကြီးပေါ့နော်ဆင်းရဲဒုက္ခစိတ်ဆင်းရဲကိုဆင်းရဲနေရမယ့်ယောဂါမျိုးမဟုတ်တော့ဆေးတွေနဲ့လည်းထိန်းချုပ်နိုင်နေပြီပေါ့နော်ဆေးကိုဒါတေချာမှန်တောက်တယ်ဆိုလို့ရှိရင်ဒါတက်တန်းစီလည်းနေနိုင်တဲ့ယောဂါဖြစ်ပြီးပေါ့လေအဲ့ဒါလေးကိုလည်းဒါမသိသေးတဲ့လူတွေအတွက်သိစေခြင်းနဲ့ပေါ့ပြီးရင်ဆရာဆရာမတို့အနေနဲ့လည်းအဲ့လိုမျိုးဒါကောင်းဆိုင်လေးလုပ်လို့ရှင်လည်းသူကိုပြောပြပေးတယ်ပေါ့လေဒီပေးတဲ့ဆရာဆရာမတွေအနေနဲ့လည်းကျမတို့တနေ့ကပေးတာじゃကျမတို့ပေးလိုက်တာじゃ second line ARD drug တွေပေးရတယ်ပေါ့နော် first line ကိုတော့ကျမတို့မကင်သေးဘူး second line မှာဆိုလို့ရှိရင်ဘာတွေပါမလဲဆိုတော့ AZD သူအတူကောက်တွေနဲ့ပြောတာပေါ့နော်အဲ့ဒီအတူကောက်လေးတွေကိုလည်းကျမဒီမှာစာလေးတွေရေးပြမယ်ပေါ့နော်အကုန်လုံးဘဟုတုရအနေနဲ့ပေါ့ AZD 3TC ပေါ့နော် AZD 3TC ကဘာလဲဆိုလို့ရှိရင် Zydovatin နဲ့ Lamivudine ပေါ့နောက် TTL 3TC ကကြတော့ Tenofovir Lamivudine နောက် ABC 3TC ကကြ Ivacava နဲ့ဒါ Lamivudine ပေါ့ Lamivudine နဲ့ဒါ Zydovatin Tenofovir Ivacava နဲ့ပေါင်းတယ်ပေါ့နော်နောက်တစ်ခုကကြ LPVR နဲ့ ATVR ပေါ့ဒီ Ritonavir ကိုမှ Lopinavir နဲ့ပေါင်းတာကို LPVR လို့ခေါ်ပြီးတော့မှ ATVR တော့ Atazanavir ကိုမှ Ritonavir နဲ့ပေါင်းတာ ATVR ဆိုပြီးကျမတို့အတူကောက်လေးတွေပေးတယ်ပေါ့နော် physician ဆရာကြီးဆရာမကြီးတွေကသူတို့ညွှန်းတဲ့နေရာမှာလည်းအဲ့လိုမျိုးလေးပဲရေးပေးလိုက်တာပေါ့ AZD 3TC BD LPVR BD ဒါဥပမာပေါ့နော်အဲ့လိုမျိုးသူပြောလိုက်တာပဲများတယ်ပေါ့နော်ကျွန်မဟိုတစ်ခေါက်ကတတိထားမိတာကြောင့်ဟိုတနေ့ကလူနာတွေဆိုလို့ရှိရင် TTF 3TC နဲ့ LPVR တွေများတယ်နောက် Ivacava တယောက်နဲ့ယောက်ပဲတွေ့တယ်ပေါ့နော်နောက်ATVR လည်းတယောက်နဲ့ယောက်ပဲတွေ့တယ်ဆိုတော့များသောအားဖြင့်တော့ဟို second line မှာကျွန်မပေးတယ်ဟိုတနေ့ကပေးတဲ့အတွေ့အကြုံလဲဆိုလို့ရှိရင်တော့ TTF 3TC ရဲ့နောက်ဒီ LPVR ပေါ့နော်အဲ့ဒါတွေကိုအများဆုံးပေးတာတွေ့ရတယ်ပေါ့နော်အဲ့တော့ကျမတို့အနေနဲ့လူနာကိုဘယ်လိုပြောပြမလဲပေါ့နော်ဘာကြောင့်ဒီဆေးကိုတောက်နေရတာလဲဆိုလို့ရှိရင်ဒီဆေးဒီခန္ဓာကိုယ်ရဲ့ဟာနော်လူနာရဲ့ခန္ဓာကိုယ်ရဲ့ဒီ HIV virus ကို control လုပ်ဖို့အတွက်တုံးတာအဲ့တော့မင်းရဲ့ immune system ပေါ့မင်းရဲ့ခုခံအားတွေကိုပိုကောင်းစေတယ်ဆိုတာမျိုးသူကိုရှင်းပြမျိုးဆေးလုံးတွေကလည်းအကြီးတွေပေါ့နော်ကျမဆေးပုံတွေကိုနမူနာပြချင်တယ်ဒါပေမဲ့ TikTok ကလည်းဆေးပုံပါတာနဲ့ကိုဘန်းတဲ့ခါကျကျမပြလို့မရဘူးဖြစ်နေတယ်ပေါ့နော်အဲ့တော့သူကevery fear ဆို blue jean နဲ့လာအလုံးကြီးကလည်းအကြီးတွေပေါ့နော်အဲ့လိုဆေးအကြီးတွေတိုက်ရတာဆိုတော့ပထမဆုံးပေါ့နော်လူနာကို food and drug interaction ကျမအနေနဲ့တော့တနေ့ကလောလောလတ်လတ်ပြီးထားတာ second line drug ပဲဆိုတော့ second line drug နဲ့ပတ်သက်တာလေးတွေပဲဒါဒီအချိန်တော်အတွင်းပေါ့နော်7 minute တော်အတွင်းမှာပြောပြပေးသွားပါမယ်ရှင်ပထမဆုံးပေါ့နော်ဒီ ATVR ပေါ့ Atazanavir နဲ့ Ritonavir ပေါင်းထားတဲ့ဟာဆိုလို့ရှိရင်ကျမတို့ကအဲ့လူနာဆိုဘာပြောရမလဲဆိုလို့ရှိရင်ရတယ်အစားနဲ့တွဲတောက်လို့ရတယ်ဒါပေမဲ့ antacid တွေဒီပေါ့နော် PPI အနေနဲ့တော့တွဲမတောက်ပါနဲ့ဆိုလိုတာ Gelaman တိုင်းချင်း AS ပေါ့လေ AS ကတော့ရမယ်ထင်တယ်စင်မတီကောင်တော့ Gelaman တိုင်းချင်းနောက် Pantoprazole Omeprazole ပေါ့လေအဲ့လိုဟာမျိုးလေးတွေနဲ့ဆိုရင်တော့ရှောင်ပေးပါအဲ့လိုမှားဘာလို့လဲဆိုတော့အဲ့ဆေးတွေနဲ့တူတူတွဲလိုက်လို့ရှိရင်ဒီ Atazanavir ရဲ့အာနိသင်ကရော့ကျသွားစေနိုင်လို့အဲ့လိုမှားလိုက်ရမယ်ပေါ့လူနာကိုနောက် Lopinavir Ritonavir ဆိုဟိုတနေ့ကကြည့်တာလူနာတိုင်းလိုမှာပါတယ် Lopinavir Ritonavir ကျတော့သူအစာလေးနဲ့တောက်မယ်ဆိုလို့ရှိရင်သူ absorption ပေါ့နော်ဆုပ်ယူတာပိုကောင်းတယ်နောက်တစ်ခုကကျတော့အဲ့လူနာပေါ့နော် Lopinavir တောက်နေတဲ့လူနာဆိုရင်တောက်တက်လားတောက်တက်စားတယ်လားမေးရမယ်။ तू က liver stress ကိုပိုများစေတယ်ပေါ့နော်။အသေးကိုထိခိုက်တာ။သူအကြာရှည်ဆွဲတောက်ရမှာဆိုတော့
အများကြီးအရှိကာလအရှိတောက်အောင်ဆိုတော့ကျမတို့ liver အတွက်လည်းစဉ်းစားမယ်ပေါ့နော်အသေးကောင်းမှုတက်လေအဲ့တော့ဖြစ်နိုင်လို့ရှိရင်တော့တောက်တက်တယ်ဆိုရင်တော့ဒီအရက်တွေဘာတွေကိုဖြတ်နိုင်ရင်တော့ဖြတ်လိုက်ပါတွေမှားအောင်ပါဘာလို့ဆိုတော့အသေးကိုပို့ပြီးတော့မှသူကဟိုဖြစ်သွားမှာဆို liver stress များသွားမှာဆိုလို့ပေါ့နော်အသေးမကောင်းမှာဆိုလို့ပေါ့လေဒီဆေးရလည်းအကြာကြီးတောက်အောင်မှာဆိုတော့လေနောက်တစ်ခုကကျတော့ Cytovertin ပေါ့နော် AZD ပေါ့AZD3TC ဆိုပြီးတော့လာတာပေါ့နော်ကျမတို့AZD ကကြတော့တကယ်လို့လူနာမူးတက်မောတက်တယ်ဆိုလို့ရှိရင်တော့ဒါအစာနဲ့စားရမယ်ဆိုပြီးတော့မှမှားရမယ်ပေါ့နော်နောက်တစ်ခါကျတီနိုဖိုးကကြတော့အားလုံးလည်းသိပြီးတဲ့အတိုင်းပဲကျမတို့ B4 မှာလည်းပေးတယ်ပေါ့နော်ဒီ hepatitis B မှာလည်းပေးတယ်စီပေါ့သူကကြတော့ kidney ကိုအဓိကစိတ်ပူရတာပေါ့ကြတော့အစာလေးနဲ့တော့တွဲစား absorption ပိုကောင်းနေပေါ့လေစုပ်ယူတာပိုကောင်းနေပေါ့ဒါပေမဲ့ဒီကြောက်ကပ်ကိုနည်းနည်းလေးဒုက္ခပေးပါဆိုတဲ့အတွက်ကြောင့်မို့ဒီတီနိုဖိုးပါတောက်ရင်ဒါတူတူပဲပေါ့နော်ဒီ HIV လူနာတွေရောဒီ retro လူနာတွေရောနောက် B4 အတွက်ကောပေါ့နော်ရေလေးများများနဲ့တောက်ဖို့တော့ကိုကျမတို့မှားမယ်ပေါ့နော်အဲ့ဒါကကြတော့ဒါပါလဲဆိုလို့ရှိရင်ဒါ food and drug interaction ပေါ့ side effect တွေအနေနဲ့ကြတော့ဘာရှိမလဲပေါ့နော် side effect တွေအနေနဲ့ဘာရှိမလဲဆိုလို့ရှိရင်ခုနကတော့ဒီ AZD ပေါ့နော် AZDဆိုလို့ရှိရင်ဒီ Cytovertin ပေါ့နော် Cytovertin ကကြတော့သွေးအားနေတာတွေဘာတွေဖြစ်တတ်တယ်အနီးမီးယားတွေပါရတတ်တယ်ပေါ့အဲ့တော့လူနာဒီ Cytovertin ပေးပြီဆိုလိုတာကကျမတို့ဟိုတနေ့ကလို့ AZD3TC ပေးပြီဆိုရင်အဲ့လူနာဘာမှမလဲဆိုရင်နည်းနည်းမောတယ်လို့ခံစားရရင်ဖြော့တော့လာလို့ရှိရင်ဟာလာအဲ့ဒါဆိုလို့ရှိရင်တော့ပြန်လာခဲ့အောင်ဟိုအနည်းမရမြတ်ကြသလားပေါ့ဒီဆေးပေးထားတဲ့အတွက်ဆိုအဲ့လိုမျိုးလေးကျမတို့ကမှားလိုက်ရမယ်တီနိုဖိုးပါတော့သူကခုနပြောခဲ့သလိုပဲသူဒီကြောက်ကပ်ကိုထိနိုင်တဲ့အတွက်ကြောင့်မို့လို့ရေများများတီနိုဖိုးပါဆိုရေတကုံတောက်ပြီးတော့ရေအများကြီးနဲ့တောက်ပေးဖို့လိုတယ်ဆိုတာမျိုးမှားလိုက်ရမယ်အေဘာကာပါပေါ့နော် ABC ပေါ့ ABC ကကြတော့လေသူအလက်ဂျီကမဖြစ်ရင်ဖြစ်ရင်နည်းနည်းပြင်းထန်တတ်တယ်ဆိုတော့တကယ်လို့ပေါ့နော်အသက်ရှူရတာခက်တာတို့ fever တို့ rest တို့ဖြားတယ်ပေါ့အနီးစပ်တွေပါထွက်တယ်ဆိုရင်ပြန်လာဆိုပြီးတော့မှားမယ်လူတိုင်းတော့မဖြစ်တတ်ဘူးပေါ့နော်ဒါပေမဲ့ဖြစ်ရင်တော့သူကနည်းနည်းဟိုစိတ်ပူရတဲ့အတွက်ကြောင့်အဲ့လိုလေးမှားလိုက်ရမယ်ပေါ့နော်ဟိုတနေ့ကလာထုတ်တဲ့လူနာတွေဆိုမဖြစ်တော့ဘူးလေသူကအရင်တော့လည်းဒီအေဘာကပါတောက်ပြီးသားဆိုတော့ဟိုဘာဖြစ်ဖို့ကတော့ chance တော့နေပါပြီဒါပေမဲ့မှားတော့မှားလိုက်အောင်ပေါ့လေဟို rest တွေပါတွေထွက်ရင်ပြန်လာခဲ့လို့ပါလို့ပေါ့အဲ့လိုမျိုးနောက်ပေါ့နော်ဒီ side effect မှာထူးခြားတာကဘာလဲဆိုအတာဇာနာဗာပေါ့ ADVR ပေါ့အတာဇာနာဗာကကြတော့လေထူးထူးခြားခြား side effect ကိုခံစားရတယ်ကျမဖတ်ကြည့်တာကတော့100မှာအယောက်100မှာပေါ့နော်အယောက်100မှာ9ယောက်ကနေပြီးတော့17ယောက်အထိကိုအတာဇာနာဗာပေါ့နော် ADVR ပေါ့အတာဇာနာဗာနဲ့ Ridona ဗာပေါင်းပေးတာပေါ့နော်အခုကမှတော့ခွဲမပြီးတော့အတာဇာနာဗာတောက်တဲ့လူနာတွေဒီမျက်လုံးတွေဝါလာတာမျက်လုံးတွေဝါလာတယ်ဒီအသားတွေဝါလာတယ်ပေါ့နော်အဲ့တော့အသားတွေဝါလာတာမျိုးဖြစ်တတ်တယ်ကျမဒါအပိုင်းတစ်ပေါ့နော်အပိုင်းနှစ်မှာဘာသာအဲ့လိုဖြစ်တာလေးကိုအသေးစိတ်ထပ်ပြောပြပါမယ်ရှင်အဲ့တော့ဒါ ADVR ပေးလိုက်တဲ့လူနာဆိုရင်တော့မျက်လုံးတွေဝါတယ်အသားတွေဝါလာတယ်ဆိုရင်လည်းစိတ်မပူနဲ့အဲ့ဒါဘာမှမဖြစ်ဘူးဆေးရဲ့အာနိသင်ကြောင့်မလို့ဖြစ်တာဆိုပြီးတော့ဒါတော့အခုတော့အချင်းချုပ်ပဲလေနောက်ကျရင်ဘယ်လိုတေချာမှားမလဲဆိုတာကျမထပ်ပြောပြပါမယ်ရှင်အဲ့လိုမျိုးမှားမယ်အဲ့တော့အချင်းချုပ်ဆိုလို့ရှိရင်တော့ဒီဆေးတွေကိုတောက်နေတဲ့လူနာဆိုလို့ရှိရင်ခုနအတာဇာနာပါဆိုလို့ရှိရင် antacid တွေ PPI အနေနဲ့တွဲမတောက်ဘူးနောက်တချို့ကျတော့လေတိုင်းရင်းဆေးတွေပါတောက်နေရရှိရလေတိုင်းရင်းဆေးတွေပါတောက်နေလို့ရှိရင်လည်းအဲ့ဒီဆေးတွေတောက်တာဆိုလို့ရှိရင်အတိပေးဖို့ပေါ့တိုင်း herbal medicine တွေကကြာ anno effect ပေါ့နော်မသိနိုင်တဲ့အာနိသင်တွေရှိတဲ့အခါကျတော့အဲ့ဒါတွေပြောဖို့ရယ်နောက် TB ဆေးတွေပေါ့နော် rifampicin လို TB ဆေးတွေတောက်ထားတယ်ဆိုတော့ဆရာဝန်အတိပေးဖို့ပေါ့နော်အဲ့တော့မှားရမယ်အရင်အရေးကြီးတဲ့အချက်ကကျတော့ဆေးတောက်နေတဲ့အချိန်မှာတက်တာတယ်ဆိုပြီးတော့ဆေးကိုမရက်ဖို့နဲ့ဆေးကိုsame time ပေါ့နော်ဒီနေ့6နာရီတောက်တယ်ဆိုနောက်နေ့လည်း6နာရီအဲ့လိုမျိုးအချိန်မှန်တောက်ဖို့တော့ကိုမှားလိုက်ရမယ်ပေါ့နော်နောက်ဗီဒီယိုမှာတော့အတာဇာနာဗာဒီဘာကြောင့်ဒီမျက်လုံးတွေအသားတွေဝါစီတက်တယ်လဲဆိုတာနဲ့ပေါ့နော်ဒီပေါ့နော်ခုနကတော့ဒီ Ridona ဗာပေါ့ Ridona ဗာဆိုတဲ့ဆေးဒီပေါ့နော်ခုနကတော့ဒီလိုဘီနာဗာအတာဇာနာဗာတွေဘလို့ပေါ့နော် support လုပ်ပေးလဲဆိုတဲ့အကြောင်းကိုထပ်ပြီးတော့မှပြောပြပေးပါမယ်ရှင်အဲ့တော့ Ridona ဗာကိုကျမတို့ဒီပေါ့နော်ဒီဆေးမှာဒီ ARD ဆေးတွေမှာပေါ့နော်လိုဘီနာဗာနဲ့တွဲပြီးတော့ LPVR ပေါ့လိုဘီနာဗာ Ridona ဗာဆိုပြီးတော့လည်းလာတယ်။နောက်ခုနကအတာဇာနာဗာနဲ့ပေါင်းပြီးတော့ ATVR အတာဇာနာဗာ Ridona ဗာဆိုပြီးတော့လည်းလာတယ်ပေါ့နော်။အဲ့တော့ဒီ Ridona ဗာဒီဘာလဲဆိုတော့သူဒီ helper လို့ခေါ်တာပေါ့ကျမတို့ကသူ့ကိုဒီ HIV ကို direct fight ဖို့အတွက်ကိုမတုံးပေါ့နော်။သူ booster လုပ်ဖို့ပဲတုံးတာနော်။ဘာကြောင့်လဲဆိုလို့ရှိရင်ဒီလိုဘီနာဗာနဲ့ခုနကဒီအတာဇာနာဗာဒီအသေးထဲမှာ liver enzyme ကြောင့်မလို့ခန္ဓာကိုယ်ထဲကနေ break
breakdown ဖြစ်တာပြိုကွဲတာအရန်ကိုမြန်နေအဲ့တော့ခုနကတော့သူ့ right nava လေးထပ်ပြီးတော့ပေါင်းလိုက်တဲ့အချိန်မှာဘာဖြစ်လဲဆိုတော့အဲ့ဒီ breakdown ကိုနှေးစေတယ်အဲ့တော့ကျမတို့က Luna ကိုရှင်းပြခြင်းပေါ့နော်ရှင်းပြလို့ရတယ်ဘာလို့လဲဆိုတော့ကျမကြည့်တာအဲ့ second line အတွက်မှာဒီ LPVR ဒီလူတိုင်းနီးပါးမှာပါတာပေါ့နော်အဲ့တော့ဒီဆေးလေးကအကြီးအလုံးကြီးပေါ့နော်ဒါလေးကိုဘာကြောင့်ဒီဟာဆေးနှမျိုးပေါင်းတာတကယ်တော့တချို့လူနာကြာသိကျင်တယ်လေသူတို့ဘာဆေးတွေတောင်းနေတယ်ဘလို့လုံးတယ်ဆိုတော့ဒီဟာဒီဒါ2မျိုးပေါင်းလာတာပထမတစ်မျိုးဒီဒါတကယ်ကိုဒီယောဂဘူ5ဖို့အတွက်ဒီထားလိုက်ပါတော့ Lobi Nava ကိုသုံးတယ်ပေါ့နော်အတာဇာ Nava ကိုသုံးမယ်ဒါပေမဲ့ Rito Nava ဘာအတွက်လဲဆိုလို့ရှိရင်အရှိရတော့ပေးထားတဲ့ဆေးရဲ့အာနိသင်ကိုပို့ပြီးတော့မှဟို stronger ဖြစ်စေဖို့ပေါ့နော်ခန္ဓာကိုယ်ထဲမှာကြနေစေဖို့ပေးတယ်ဆိုပြီးကျမတို့ကလူနာကိုရှင်းပြလို့ရတယ်ပေါ့နော်ဥပမာပေးရလို့ရှင်ပေါ့နော်ရေပုံးတစ်ခုတည်းကိုရေတွေထည့်လိုက်တယ်နော်အဲ့ဒီရေတွေကအဲ့ရေပုံးကြီးကပေါက်နေမယ်ဆိုလို့ရှင်ရေတွေကအလွယ်တကူနဲ့အဲ့ရေပုံးလေးကနေစိမ့်ထပ်သွားမယ်ပေါ့ဒါပေမဲ့အဲ့ရေပုံးလေးကိုအဲ့ဒီပေါက်နေတဲ့အပေါက်ကလေးကိုပိတ်လိုက်မယ်ဆိုလို့ရှိရင်ဒီရေပုံးထဲမှာရေကကြခံမယ်ဆိုပြီးတော့ကျမတို့ဥပမာပေးပြီးတော့ရှင်းပြလိုက်တယ်ဒီကျမတို့ကဒီ Rito Nava ကိုထည့်လိုက်တယ်ဆိုတာဘာလဲဆိုတော့ရေပုံးကိုဖာလိုက်တာပဲပေါ့နော်အဲ့တော့ဒီခန္ဓာကိုယ်ခန္ဓာရေပုံးဆိုတာခန္ဓာကိုယ်ကြီးပေါ့အထဲမှာဒီခုနကတော့အတာဇာ Nava Lobi Nava ဆေးတွေရှိမှာပေါ့အဲ့ဆေးတွေကအပြင်ကိုမထွက်တော့ဘူးဆိုပြီးလူနာနားလဲအောင်လို့ကျမတို့လွယ်ကူဒါရှင်းပြလို့ရတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ဒီကျမတို့အားလုံးလည်းသိပြီးသားပဲ CYP3A4 ပေါ့နော် CYP3A4 ဆိုတဲ့ liver enzyme ကိုခုနကတော့ Rito Nava ဒီတွားပြီးတော့ပိတ်တဲ့အတွက်ကြောင့်မို့လို့သူဒီခုနကတော့တူတွဲတဲ့ဆေးရဲ့အာနိသင်ကိုပို့ပြီးတော့မှကောင်းစေတယ်ဆိုပြီးတော့ကျမတို့ကလူနာကိုရှင်းပြလို့ရတယ်ကိုယ်တိုင်လည်းဒါနားလဲအောင်လို့ဒါဟိုဖြစ်ထားလို့ထပ်ပြီးတော့မှစာပြန်နှွေးထားလို့ရတယ်ပေါ့လေအဲ့တော့ကျမတို့ကဘာသတိထားရမလဲဆိုဟုတ်ပြီ Rito Nava ဒီအဲ့ဒီခုနကတော့ပေးလိုက်တယ်ပေါ့နော် Lobi Nava အတာဇာ Nava ရဲ့အာနိသင်ကိုပိုကောင်းစေတော့မှန်တယ်ဒါပေမဲ့သူဒီ CYP3A4 ပိတ်တိုက်တဲ့အာနိသင်ပိတ်တဲ့အာနိသင်ရှိတဲ့အတွက်ကြောင့်သူနဲ့အခြားဆေးတွေပေါင်းတဲ့အချိန်မှာဟောအခြားဆေးတွေရဲ့ပေါ့နော်ဒီ effect ဒီဘယ်လိုပြောမလဲအရန်များပြီးတော့ side effect ဖြစ်သွားနိုင်တာလည်းရှိတဲ့အတွက်ကြောင့်မို့လို့ဒီ Lobi Nava ပေးထားတဲ့လူနာဆိုလို့ရှင်သူ့မှာဆေးအသစ်တောက်တယ်ဆိုလို့ရှင်เนาะသူ့ကိုပေးလိုက်တယ်လို့ဒေါက်တာသုံးဖို့ pharmacist ကိုပြောရမယ်ကျွန်တော်တော့ဗာဆေးတွေတောက်နေဆိုပြောပေးပါဆိုပြီးတော့သူ့ကိုမှားလိုက်လို့ရတယ်ပေါ့နော်ဒါကတော့ဒါ Rito Nava ရဲ့ဒါသူ့ရဲ့လှုပ်ဆောင်မှုပေါ့လေပူတွဲလှုပ်ဆောင်မှုပေါ့အခြားဆေးတွေနဲ့နောက်တစ်ခုကကျတော့ဒီအတာဇာ Nava ပေါ့ ATVR ပေါ့နော်အတာဇာ Nava တောက်လိုက်တဲ့လူနာတွေဒီဟိုလူတိုင်းတော့ဖြစ်ချင်မှာဖြစ်မယ်เนาะကျွန်မပထမဗီဒီယိုမှာပြောခဲ့သလိုလူ10ယောက်လူ100မှာပေါ့လူ100မှာ9ယောက်ကနေပြီးတော့17ယောက်လောက်အထိဒီမျက်လုံးတွေဝါတာမျိုးအသားတွေဝါလာတာမျိုးအသေးအောင်တဝါဖြစ်သလိုဖြစ်လာမယ်ဆိုရင်လူနာလန့်သွားတတ်တာပေါ့เนาะမဖြစ်တဲ့လူနာတော့ဘာမှဖြစ်မလို့ဖြစ်တဲ့လူနာဆိုအကြတော့ကျမတို့ကအတာဇာ Nava ကိုလူနာကိုပေးလိုက်ပြီဆိုတော့မှားလိုက်ရမယ်ဒီဆေးဒီမျက်လုံးတွေဝါလာတတ်တယ်အသားတွေဝါလာတတ်တယ်ဒါပေမဲ့မကြောက်နဲ့ဘာမှမဖြစ်ဘူးဒါဒီဆေးရဲ့ side effect ဆိုပြီးတော့မှားလိုက်ရမယ်သူ့ကိုတကယ်တော့တချို့လူနာတွေဆိုရင်ကျမလေလူနာတော်တော်များများနဲ့ကြုံမှုတယ်တချို့ကျတော့လေပြောတာအောင်နားထောင်တယ်နားထောင်လိုက်တော့ဟုတ်ကဲ့ဆိုပြီးတော့ဒါပေမဲ့တချို့ကျတော့လေဝိုင်းဆိုတာမျိုးနေကုန်ဆက်လာတယ်အဲ့ဆိုရင်ဘာကြောင့်အဲ့လိုဖြစ်ရလဲဆိုရင်ကျမတို့ထပ်ရှင်းပြလို့ရတယ်ခန္ဓာကိုယ်ထဲမှာ bilirubin ဆိုတဲ့အရာဝတ္ထုတွေရှိတယ်အဲ့ဒီအရာဝတ္ထုကိုဘာလုပ်လဲဆိုတော့ liver ဒီအသေးအတီပေါ့နော် breakdown ဟိုဘယ်လိုပြောရမလဲ bilirubin တွေကိုဘယ်လိုလဲထိမ့်ညှိပြီးတယ်ပေါ့ control လုပ်ပြီးတယ်ပေါ့အဲ့တော့အတာဇာ Nava ကဘာလုပ်လဲဆိုတော့အဲ့ဒီ process ပေါ့နော် bilirubin တွေကိုဟာလာဖြိုခွဲဖို့အတွက်ဒီကုညီပေးတဲ့အဲ့ဒီ process ကိုဘာလုပ်စေလဲဆိုတော့နှေးစေတဲ့ခါကျတော့ bilirubin တွေဘာဖြစ်လာလဲဆိုတော့ခန္ဓာကိုယ်ထဲမှာများလာတဲ့အချိန်မှာဘာဖြစ်လဲဆိုတော့မျက်လုံးတွေဝါလာတဲ့ဒီအသားအရည်တွေဒါဝါကြံဖြစ်လာတယ်အဲ့ဒါကဘာလို့ခေါ်လဲဆိုတော့ hyperbilirubinemia လို့ခေါ်တယ်ဆိုပြီးကျမတို့ကထပ်ပြီးတော့မှရှင်းပြလို့ဟိုရတယ်ပေါ့နော်ဟိုပြောရမယ်ဆိုလို့ရှင်တော့အသေးအောင်တော့အပြော့စားလေးဖြစ်တယ်ပေါ့နော်ဒါပေမဲ့လည်းဒါဒီအသေးကိုဟိုအသေးအောင်တော့ယောဂကြီးလိုမျိုးအသေးကို damage ဖြစ်စေတာမဟုတ်ဘူးဆေးရဲ့ဒီဘေးထွက်ဆိုးကျိုးပေါ့ side effect တော့ဖြစ်တာပေါ့ liver ဒီတန်ရမရအောင် bilirubin တွေကိုတိစောက်နေလို့ bilirubin တွေကိုဟိုတိစောက်နေလို့ဖြစ်တာဆိုပြီးတော့မှကျမတို့ကရှင်းပြလို့ရတယ်ပေါ့နော်အဲ့တော့သူ့ကိုနားလဲအောင်ခုနရေပုံးဥပမာလို့ပြောချင်တယ်ဆိုလို့ရှင်လမ်းမပေါ်မှာမီးဟိုကားတွေကတွားနေတဲ့အချိန်မှာမီးပွားကြီးရှိတယ်ပေါ့အဲ့မီးပွားကြီးหนีလိုက်တဲ့အချိန်မှာလမ်းမပေါ်မှာကားတွေကဘာဖြစ်သွားမလဲဆိုရက်သွားမယ်အဲ့သဘောပဲအခုနကတော့အတာဇာ Nava ကမီးပွားကြီးနဲ့တူတယ်မီးပွားကြီးကသူကဟိုရက်လို့ပြောလိုက်တဲ့အချိန်မှာလမ်းပေါ်မှာကားတွေ
ပုံသွားသလိုပဲခန္ဓာကိုယ်ထဲမှာလည်းဘီလီရူဘင်တွေပုံသွားတယ်အဲဒါကြောင့်မလို့ခန္ဓာကိုယ်ကြီးကဝါသွားတယ်ဒါပေမဲ့အဲ့ဒါ accident ဖြစ်တာမဟုတ်ဘူးမိပိုင်ဆိုင်လို့ရှင်သူကသွားမှတာနာမရှိတော့တဲ့အချိန်မှာသူကခန္ဓာကိုယ်ကပုံမှန်တိုင်းလဲပတ်သွားတာဆိုပြီးတော့လေကျမတို့ဒါရှင်းပြလို့ရတယ်ပေါ့နော်အဲဒါကြောင့်မလို့ဒါကျမဒီဗီဒီယိုလေးကတော့တက်ပြီးတော့ကြည့်မဲ့လို့ရှိမယ်လို့တော့ကျွန်မမထင်ဘူးပေါ့နော်ဘာလို့လဲဆိုတော့ဒီဆေးတွေတိကျဖြစ်တဲ့ဆေးတွေဆိုတော့လေဒါပေမဲ့လည်းလောလောလတ်လတ်ကျွန်မအခုကပေးထားပြီးတာဆိုတော့ပေါ့နော်ဘာဖြစ်ဖြစ်လူနာကိုမှားလို့ရအောင်တခြားပေါ့နော်ဒီ ARD ဆေးပေးနေတဲ့ဆရာမတွေရှိလို့ရှိရင်လည်း counseling လုပ်လို့ရအောင်ဆိုပြီးတော့မှကျွန်မဒီဗီဒီယိုလေးကိုဒါရိုက်လိုက်ရစေကူလိုက်ရခြင်းဖြစ်ပါတယ်ရှင်အားလုံးပဲနှစ်သက်မှာဆေးချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေရှင်